င်္ဂလာပါခင်ဗျာ The Bravest Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်28ရက်6လ2024ပေါ့နော်မြေပြင်ကရရှိတဲ့သတင်းအချက်အလက်လေးတွေကိုကျွန်တော်ညီကောင်မောင်နှမတွေအားလုံးအဲနိုင်ငံတော်အကြီးအကဲတွေအားလုံးသိအောင်တစ်ဆင့်ပြန်ပြီးတော့မျှဝေပေးမယ်ပေါ့နော်မျှဝေပေးမယ်ကျွန်တော်ပြောချင်တာကဒီနေ့ကျွန်တော်ဟိုတယ်လောတော့ကပြောတယ်ပေါ့နော်ဟိုဟာစကိုင်းတိုင်းစင်ကိုရွာနတိလိုင်းရွာမှာအကျန်းဖက်တည်းတဲ့ကားတွေနေတဲ့ရောက်နေတယ်တဲ့ဘောနော်ရောက်နေတယ်တဲ့သတင်းရထားတယ်တဲ့နော်မန္တလေးတိုင်းမရယာမြို့နယ်ရှင်လာကြီးရွာမှာလည်းအကျန်းဖက်တွေကားတွေနဲ့စောင့်ပြီးတော့စစ်တင်းမောလိုင်းဝိုင်းပစ်ဖို့စောင့်နေတယ်ဆိုတဲ့သတင်းပေါ့နော်အဲ့ဒီသတင်းကအခုဘာဖြစ်သွားလဲဆိုသတင်းပြန်ပို့လာတာကတော့တင်းမောကားတဲ့လက်ဦးမှုနဲ့ပစ်လို့တဲ့PDF တွေရဲ့12ဘင်းကားတွေပျက်စီးတယ်တဲ့ပြစ်ချက်တွေကလည်းကောင်းပါတယ်တဲ့ကျေးဇူးပဲအကိုကြီးတဲ့အဲဘောနော်ဒီ PDF တွေအဲဒီစစ်သည်မိုးတွေလာရင်စောင့်ပြီးပြစ်ဖို့တည်င်းနေဒီရှင်လာရွာကဘောနော် PDF တွေစောင့်ပြီးဝိုင်းရက်ပြီးပြစ်ဖို့တည်င်းနေကိုပြောပြီးလို့တဲ့ကျေးဇူးပဲတဲ့မန္တလေးနဲ့စကိုင်းအဆက်ထုံးကြီးဘက်ကပြည်တွေတဲ့တစ်စိတ်ကိုဆုတ်လာပါတယ်တဲ့ဝက်လက်မြို့နဲ့ထုံးဖို့ကုန်းရွာတစ်စိတ်ရွာငပတ်ချောင်းရွာအင်းအားထောင်ကျော်မကရှိပါတယ်တဲ့တစ်စိတ်ရေကင်းစခန်းမှာတဲ့ KIU တွေနဲ့ဆေးကန်းတွေဖွင့်ထားပါတယ်တဲ့ခမာယာစနစ်ကိုတိုက်ဖို့အင်အားတွေစုနေပါတယ်တဲ့ငပတ်ချောင်းကစခန်းကြီးပါတဲ့ချိုတွေထဲမှာ PDF တွေတင်တန်းပေးနေတဲ့နေရာတွေရွာပတ်လည်မှာတဲ့မိုင်းလုံးရေ9000မိုင်းလုံးရေတဲ့ငါးမိုင်းအလုံးရေနော်မိုင်းအလုံးရေ9000လောက်ထောင်ထားတယ်တဲ့အပေါ်ကရှင်းမှရမှာပါတဲ့ငပင်းချောင်းကားတဲ့အိမ်တွေမှာဆိုရင်လည်းအိမ်တိုင်းနဲ့မိုင်းတွေထောင်ထားပါတယ်တဲ့ပြည်သူတွေမနေဘူးပြည်တွေရဲ့မိသားစုတွေနေတာပါတဲ့ဒါတွေကိုသိအောင်ပြောပြပေးပါနော်တဲ့တနေ့ကြော်ပြီးတဲ့ဝက်လက်မြို့နယ်ကမလုတ်လို့ပါတဲ့ကျွန်တော်တို့လည်း PDF တွေဖန်ခံထားရဖန်ခံထားတဲ့တယောက်ပါတဲ့ကုညီပေးပါကိုကြီးတဲ့ဖုံးပုံကုံရွာတစ်စိမ့်ရွာငပတ်ချောင်းရွာပြည်သူမရှိဘူးတဲ့လေရင်ကျဲပေးပါတဲ့မဟုတ်ဘူးဆိုရင်အတက်နဲ့ရင်ပြီးပြောရတယ်တဲ့တစ်စိမ့်ရွာကားတဲ့မန္တလေးတိုင်းထုံးကြီးကိုလက်နက်ခရံပို့ပါတယ်တဲ့စကတာနှစ်နဲ့73ကိုတိုက်ဖို့ထုံးကြီးကပကဖခေါင်းဆောင်ဦးသိန်းအောင်နဲ့အဖွဲကိုတဲ့အေးလင်းကလက်နက်ခရံကိုတဲ့လက်နက်ခရံကိုကန်းတောင်ချောင်းကြီး PDF တွေကိုပို့ပေးပါတယ်တဲ့လက်နက်ခရံရိတ်ကားကိုစကိုင်းတိုင်းကပို့နေတာပါတဲ့စကတာနှစ်အတွက်တဲ့ပြောပေးပါတဲ့စကတာနေ့အတွက်ပြောပြပါပေါ့နော်လက်နဲ့ခရမ်းကိုပေါ့နော်စကိုင်းတိုင်းကိုပို့နေတာပါတဲ့စကိုင်းတိုင်းကနေပို့နေတာပါပေါ့သူလည်းရေးထားတာပေါ့ဗျာသူလည်းအချိန်ရတဲ့အချိန်ပေါ့နော်ဖြစ်တွေးပြီးပေါ့ကာကြိုကြီးတိအောင်ပြောပြပါတယ်ကိုကြီးနော်တဲ့နော်အဖေကလည်းတဲ့ခမာယာစနစ်မှာပါတဲ့ပြည်သူစစ်ခေါင်းဆောင်တယောက်ပါတဲ့အကြောင်းဆုံးသိချင်းအချိန်မရွေးပုံဆက်မေးလို့ရပါတယ်တဲ့နော်အဲ့ဒါကတော့ဒါကျွန်တော်တို့လိုင်းပေါ်မှာအော်လာရောပေါ့အောက်မြေပြင်ကပြောတာရောတရင်ကတော့လက်ဦးမှုရယူလိုက်တယ်ပေါ့နော်နောက်တစ်ခုကတောင်းကန်တရင်လည်းပါမယ်အခုက28ရက်6လ2025နောင်ချိုထားတဲ့အနောက်ဖက်နိုဘယ်စတားဘော်ဒါဆောင်းမှာပလောင်အကျန်းဖက်တရာကျော်ညကရောက်နေတယ်တဲ့တရင်တွေပေးရတာလေကိုကတရင်ဥပေမဲ့ခြေမုံရေးမဦးတော့ပေးအလကားဖြစ်နေတယ်တဲ့စတင်ပါလာ28ရက်တီဘောပလောင်တက်တွေကတဲ့နားမုံA3 လုံးဂေါ်ဒန်မိုင်းဘက်မှာတဲ့ခမာယာ23ဘက်ကိုလည်းလက်နက်ကြီးနဲ့ပြစ်ကူပေးနေပါတယ်တဲ့ပလောင်တွေအဲ့နာအဲ့နာမုံဂေါ်ဒန်မိုင်းထဲကအဆောက်အဦးထဲမှာနေရာယူထားကြပါတယ်တဲ့ဒါသူတို့ရေးပေးတဲ့အတိုင်းဆိုတော့နည်းနည်းထောက်တာပေါ့ဗျာနော်နောက်တစ်ခုကတောင်းခန်းနော်900နဲ့900နိုင်ဝင်းဆိုတာဘူပေါ့နော်ဟွာပေါ့ဘူချုံနိုင်ဝင်းနေမှာပေါ့အပေါင်း9အောင်စိန်အခြေအနေကောင်း206တော်ကြီးကောင်း34ဘူလင်းထက်အပေါင်းဘူတက်ကြီးအေးစေးစစ်ဒေတာတစ်ခုလုံးအနေအထားနဲ့ပြောရမယ်ဆိုရင်အခြေအနေတွေဟာပုံမှန်ပါပဲတစ်ခါတလေရန်သူဟာအဝေးကနေတစ်ချက်တလေလှမ်းပြီးဖောင်းတိုင်းလောက်တာကလည်းထူးခြားမှုမရှိဘူးဘူခင်မောင်တို့အုပ်စုကလည်းသူတို့လှုပ်ရှားရှိတာကိုခက်မှန်မှန်လေးလုပ်နေကြပါတယ်ရန်သူတွေဟာမိမိတကယ်တိုးဝင်လာတဲ့အနေအထားကိုကြိုတင်သွေးပြက်နေတဲ့အနေအထားဖြစ်နေပါတယ်တဲ့နော်ဒါကြောင့်လဲတဲ့ဒီရပိုင်းလေးအတွင်းမှာနေတဲ့ကာကင်းကုန်းနှစ်ခုကနေပြီးမိနစ်ပိုင်းနာရီပိုင်းအတွင်းမှာခုခံပြီးအဆင်ပြေသွားပါတယ်တဲ့မိမိအဖွဲတွေကိုဒီနည်းနည်းလေးထပ်ပြီးတဲ့ပံပိုးပေးလိုက်တာနဲ့နောင်ချိုမျိုးအဆက်အထိရပိုင်းအတွင်းကတ်နိုင်မှာအသေးကြပါပဲတဲ့ဒါနဲ့စကားမဆက်တန်ဖို့အုံမသိအုံမခါဘက်ကမိမိအဖွဲတွေအခြေအနေကောင်းကိုခိုင်စော်ပေါ့နော်ဒါကိုခိုင်စော်ရှိရရရှိထားတဲ့သတင်းနော်အဲ့ဒါတစ်ခုနောက်တစ်ခုကဒါကတောင်းခန်းစစ်တီပို့ပေးတဲ့သတင်းကိုဖတ်ပြမယ်ဒီနေ့ကတော့ဝမ်းသာစရာသတင်းနေနော်ကိုကြီးတဲ့ဒီနေ့တဲ့ဆယ်လောင်း
ထပ်ရပါတယ်တဲ့ဆုံးရှုံးထားတဲ့တက်ပရဝန်တွေအကုန်ပြန်ရထားပြီးတဲ့လက်နက်ငယ်တော့ခုနှစ်လက်ထပ်ရထားတယ်တဲ့နော်အဲ့ဒါလေးတစ်ခုရှိတယ်အဲနောက်တစ်ခုကနောက်တစ်ခုကတော်တော်လေးတော့ဒီနေ့တော့သတင်းကောင်းတွေရှိတာပေါ့နော်သတင်းကောင်းတွေရှိတယ်အဲ့တော့ကျွန်တော်ကတော့ကျွန်တော်ကလည်းပွင့်လင်းပြောရင်အဲနေပြည်တော်မှာပေါ့နော်နေပြည်တော်မှာကျွန်တော်ဖုန်းတစ်ကုန်းကန်လာမယ်ပါဘယ်ကဖုန်းလဲမသိဟယ်လိုဟောကိုင်းတော့ချလိုက်နော်အဲ့တော့ကျတော့အခုကျွန်တော်တို့ရဲ့မြေပြင်သတင်းတွေပေါ့နော်မြေပြင်သတင်းတွေအဲဒီဥစ္စာတွေပေါ့နော်အကုန်လုံးနောက်တော့တီဘော23တီဘော23ခါလာ23ကကျွန်တော်ပြောခဲ့တယ်လွန်ခဲ့တဲ့တစ်ပတ်ဆဲလောက်တည်းကပြောခဲ့တယ်နော်အဲ34ပေါ့ပေါ့34တို့နော်အဲ့မှာအခုဟို34တောင်ဖြစ်ပါတယ်ဗျာ903တို့904တို့နော်တီဘောနော်အနီရောင်အဆင့်မှာရှိနေတဲ့ရန်သူဝိုင်းနေတဲ့လာချိုဘက်ကနေအင်အားနဲ့လာတဲ့ဒီနေ့မူဆယ်ဘက်ကနေလာချိုကိုအင်အား90ခန့်နော်ပလောင်နေလာတယ်ဟမ်ဟယ်လိုဟယ်လိုဟောဇဘိုးကြီးမဟောဟုတ်ကဲ့ဘောလုံးဝေးဒီမှာဘောလုံးဝေးရဲ့ live လင်းဟောအခုလွင့်နေတာခဏလေးကျွန်တော်ပြီးမှပြန်ဆက်နော်ကိုအောင်မင်းကဘာတင်ထားရလဲဗျ။ဖုံးဆက်ရံဖြစ်တဲ့အတိုင်းကိုတိုင်းမတင်နဲ့အောင်မင်းဆိုပြီးတော့လေ။ဟာ၊ तू ကယူနေတာပါဗျာ။ဘောဘောဟိုကအခုတကယ်လို့ကိုအောင်မင်းကကိုချမှာဆိုတော့ဒီမှာတော့အားပေးတယ်။ဩဟုတ်ကဲ့ပါ။ဟာဒီလူကတတိမရှိဘူး။တတိမျိုးကျွန်တော်နေပြီးတော့မှမရှိဘူးတင်ပြီးဟိုစီပီသားရုံးနေမှာကိုစီလွတ်ပေါင်လို့ဥပဒေပေါင်။အဲဥပဒေပေါင်ပြန်နေသွားပြီးတော့မှလုပ်နေတာ။အခုကျွန်တော်အဲတန်းခိုင်အဝိုင်းကနေအခုပြန်လာတာ။ကျွန်တော်တဲတဲ့နေအောင်အခုမှပြန်ရောက်တာတကယ်တမ်းထိုးမယ်ကျွန်တော်ရှိတယ်ကျတော့ तू ကထွက်မလာတော့ဘူးဟုတ် तू မလေးဟိုမှာဆုံးတာပဲပဲနာလေဆဲပလီစီကဆဲပလီစီအဲဆဲတော့ဒီမှာလာတယ်ဟိုဟိုလမ်းပြီးတော့တက်တာလေဟိုဒီနေ့ light team ဒီမှာလာအမြဲတမ်းတက်လိုက်ကြည့်ရဆိုအဲဒီကောင်ဆဲနေလို့လားကိုအောင်မင်းကိုကိုတွေ့အောင်ကြာပြီ fight နေမှာလို့လမ်းတော့ဟုတ်ကဲ့ပါကျေးဇူးပါမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်သူတည်ခြင်းနေတာမြန်မာနိုင်ငံမှာမနေခြင်းတော့အဲ့ကောင်နိုင်ငံသားသားတို့ရေဘူပြောတဲ့ లై ကိုဒီမှာကြည့်လိုက်တယ်။မနက်ကဒီကောင်ကကပ်ပြီနဲ့ညားလာတယ်ဆိုတော့ကောင်ကလာ။ဒီကောင်ကဟိုဒီမှာကြည့်ပြီ။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ကျေးဇူးပါဟုတ်ဟုတ်။အဲကျွန်တော်လည်းမပြောချင်ဘူးပြ။ဖုံးကလည်းဝင်လာတော့ဒီအကြောင်းကပြောရအောင်မယ်။ကျွန်တော်တို့အတိုင်းပြည်ကျွန်တော်တို့လူမျိုးအတွက်ပေါ့နော်။အဲကျွန်တော်တို့ကအချက်၃ချက်လောက်ကိုကျွန်တော်တို့ကဆွတ်လွတ်ထားရတာ။နောက်ဆုံးဆွတ်လွတ်ဆွန်စားဆိုတဲ့စိတ်ကိုရဲ့စိတ်ကိုဆွန့်လွတ်ဆွန်စားဆိုတဲ့စိတ်ကိုအရင်အောင်ဖောင်းပြပြီးတော့မှသေပလေးစီဆိုပြီးတော့မှเนาะဒီနိုင်ငံရေးဖြစ်စင်မှာအဲကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့လူမျိုးအတွက်အဲကျွန်တော်တို့တက်မတော်အတွက်ကျွန်တော်ပြည်သူလူအေးချမ်းသာနေထိုင်နေတဲ့ပြည်သူလူထုတွေကိုချစ်လို့เนาะမိသားစုအသက်တွေကိုရဲ့အသက်တွေဆွန့်လွတ်ဆွန်စားပေးပြီးတော့မှကျွန်တော်တို့ကဒီအလုပ်ကိုလုပ်နေတာဒါကကျွန်တော်တိုင်းပြည်ကိုချစ်လို့လူမျိုးကိုချစ်လို့တက်မတော်သားလေးတွေရဲ့ဘဝတွေကိုကိုချင်းစာလို့ကျွန်တော်ကဒီအလုပ်ကိုလုပ်နေတာနော်ကျွန်တော်တောင်အဲ့လိုစိန်ခေါ်တော့ကကျွန်တော်သွေးပြက်နေမယ်ကောင်သွေးကျွတ်နေမယ်ကောင်မဟုတ်ဘူးနော်အဲအောင်မင်းကလူမိုက်လားဘာလားနေပြည်တော်သားဆိုတဲ့ကောင်တကောင်မှာသူကခေါ်လာသေးတယ်တဲ့ကျွန်တော်စီပင်သားရရုံးမှာသွားရှာတာတဲ့တကယ်အယူနော်အဲ့တော့ကျွန်တော်သူ့ကြောင်းမပြောချင်တော့ဘူးဗျဒီဘဲကကျွန်တော်နေပြည်တော်မှာအခုဆုံးလာကျွန်တော်သူ့ကိုဖုံးဆက်တော့ဖုံးမကင်တော့ဘူးကျွန်တော်ကလူကြီးတွေကိုခွင့်တောင်းတယ်ကျွန်တော်ဗျာဒီစကားကြီးမပြောချင်ဘူးဗျတိရပြောရင်မကောင်းဘူးဗျာတိရကျွန်တော်အထဲကြီးကျွန်တော်ဝင်မထိုးချင်လို့ကျွန်တော်လူကြီးတွေကိုကိုကျော်စိုးဦးကိုကျွန်တော်ခွင့်တောင်းခိုင်းတယ်ဝင်ဝင်လေးပြောတာနော်ခွင်းတော်ကကျွန်တော်အဲ့ဒါကြောင့်မဝင်ချင်လို့ကျွန်တော်စွမ်းနာပြောင်းစုကြံခိုင်ရင်းနဲ့ဖွင့်ပြေးအဝိုင်းဆိုတာရှိရနေပြီးတော့မှအဝိုင်းအဲ့ဝိုင်းမှာကျွန်တော်သွားတာဗျာသွားတာအဲ့ဖုံးဆက်တော့မကင်တော့ဘူးတိရအဲ့လိုလူနော်အဲ့ဒါနောက်တစ်ခုကသူတင်ထားတဲ့ဥစ္စာတွေကဥပဒေနဲ့မလွတ်တော့ဘူးနော်သူ Telegram မှာတင်လိုက်တယ်သူ့ပုံနဲ့ရောနော်လူတယောက်ကိုတတ်ဖို့တဲ့ဟိုရှာတာဘာဖြစ်လဲဆိုလားမသိဘူးဒါကျွန်တော်တတ်ဖို့ဆိုတာ तू ကဘောင်းမဝင်တော့ဘူးလေနော် तू ဥပဒေအပြင်ကိုရောက်သွားပြီ तू ကတော်တော်ကိုလောင်သွားတဲ့ပုံပေါ်တယ်ဗျာ तूအဲ့သူတော်တော်လေးကိုအထိနာသွားတဲ့ပုံပေါ်တယ်ကျွန်တော်ပြောတဲ့စကားတွေပေါ့နော်အမှန်တွေဆိုတော့သူအထိနာသွားပြီးတော့မှသူဘာဖြစ်လဲဆိုတော့မီးလို့ပူလောင်နေတယ်မီးလို့ပူလောင်နေတယ်အပူလောင်နေပြီးတော့ပြေဖို့ချိုးလို့တယ်သူခန္ဓာကိုကြည့်လေဟိုမှာလက်ခါဖားပြင်းနေတစ်ချက်ပဲကန်ဆောင်မှာပေါ့ဇော်ဘုံရင်ကတွေ့လို့ရှိရင်ဟုတ်တယ်မလားဒါပေမဲ့ဗျာအဲ့ဒါထားပါကျွန်တော်ပြည်သူလူထုကိုလည်းစိတ်မညစ်စေချင်ပါဘူးကျွန်တော်တို့ဒါဟိုဟာကိုရွေးကိုယ်တာကိစ္စတွေအပြင်မှာတနေ့နေ့စုံအောင်မှာပါနော်မမျောလင်းမဲစုံတဲ့အချိန်တွေ့ကြတာပေါ့နော်အဲ့တော့ဒီကျွန်တော်ဆွမ်းနာပေးတဲ့သတင်းကောင်းလေးတွေနဲ့ပဲအဲဝန္ဒပီတိဖြစ်နိုင်ကြပါသေးတယ်။သတင်းတွေကိုလည်းညကြရင်ကျွန်တော်ဆက်ပြီးတော့တင်ပေးမယ်။အဲကျွန်တော်ကလည်းပြင်နေပြောမယ်ဆိုနေပြီးတော့ရောက်တော့
အဲလူကြီးအိမ်တွေပါလဲကျွန်တော်ကညောသွားလာလာနေဆိုတော့ကျွန်တော်တည်င်းတင်လို့မရဘူးတည်င်းအချက်လက်တွေကတော့ကျွန်တော်မြေပြင်ကနေပဲတောက်လျှောက်ပို့ပေးနေတယ်မြန်မာပြည်အများဆုံးငြိမ်းချမ်းပါစေဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆုံးရှင်ပါတယ်ခင်ဗျာ